ชื่อเว้ยอึดเนี่ยเดี๋ยวเราเนี่ยดูดีกันมาทีนี้อ่ะเนาะตีออมยิ้มเนี่ยยีดาพี่แล้วหันทุ่งสันที่สุดท้ายเลยเล็งๆมามาเนบาคลีเอสอะชินิก็ဖြစ်ပါတယ်ဒီချင်းရဲ့ ဒီလေးကတော့တုံးပြီကျွန်တော်တို့သင်ဟိုစာစုံဒီကပ်ပြောင်းပါဖြစ်ပါတယ်ဒီချင်းမှာကျွန်တော်တို့အီမိုင်နာကိုင်နေနေရာမှာကျွန်တော်တို့ဟိုမှာဒီလိုကိုင်လဲဆင်ပြပါတယ်ကျွန်တော်တို့ကျွန်တော်ကတန်တော့လေးပို့ပြီးရောဟိုလိုလုံးနေတယ်ဒီမှာစာစံဒီကလို့ရအောင်ကျွန်တော်တို့အောက်ကတိကျုံနှစ်ကျုံအတန်လေးကိုကျွန်တော်တို့ယူပြီးဒီကမှာဖြစ်ပါတယ် ဒီညနေကျိုးကင်ပြီးတော့ကျွန်တော်တို့ဒီမနက်ကင်ကိုခက်ခဲနေကြီးကိုတော့ကျွန်တော်တို့ပုံမှန်တိုင်းဒီခက်လို့လည်းရပါတယ်ညနေကျိုးကျွန်တော်တို့ခေါ်လို့လုံးလုံးနဲ့မြန်မာစိုင်းဒီခက်လို့ရအောင်ဒီခက်မဲ့လက်ခတ်ပုံစံ Hey,
Lady Mama, neighbors, lay, now she's with the name. Lady Mama, neighbors, lay, so drink your beer. My abu, red, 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 Okay, that's not the same as the other one. I'm going to go to the other one.